ရန်ကုန်တိုင်းကဒါကြီးအရှိပိုင်းခရိုင်66 KV တာကီတာပတိညို့ဓာအားလိုင်းနဲ့ထိဆက်နေတဲ့တစ်ပင်တစ်ကိုင်းများခုတ်ထွင်းရှင်းလင်းခြင်းနဲ့ဓာအားလိုင်းထိတွေပြုပြင်ခြင်းများဆောင်ရွက်မှာဖြစ်တာကြောင့်မြို့နယ်လေးမြို့နယ်မှာနေရအချို့တို့မှာအော်ဂူလာ29ရက်နေ့မှာမီးပြတ်မှာဖြစ်တဲ့လို့ရန်ကုန်လျှပ်စစ်ဓာအားပေးကော်ပိုရေးရှင်းကသတင်းထုတ်ပြန်ပါတယ်။ အဆိုပါတစ်ပင်တစ်ကိုင်းများခုတ်တွင်ရှင်းလင်းခြင်းနှင့်တအားလိုက်ထိနေပြုပြင်ခြင်းလုပ်ငန်းများကိုဩဂုတ်လ26ရက်တနင်္ဂနွေနေ့မှနက်နက်9:00နာရီမှမွန်းလွဲ3:00အထိဆောင်ရွက်သွားမှာဖြစ်ကြောင်းသိရပါသည် အရီအတွက်အစိုးရလုပ်ငန်းများဆောင်ရွက်နေခြင်းအတွင်တာမွေမြို့နယ်၊မင်းလာတောင်ညို့မြို့နယ်၊တာဂီတာမြို့နယ်၊တောင်ကလာပေါင်းမြို့နယ်နဲ့ဗဟန်းမြို့နယ်များအတွင်ရှိနေရာအချို့မှာရာယီတားအားပြတ်တောက်မှုရှိမှာဖြစ်ပြီးအရေးကြီးနေရာများတားအားပြတ်တောက်မှုရှိစေရေးကိုလည်းအလေးထားဆောင်ရွက်သွားမှာဖြစ်ကြောင်းရန်ကုန်လျက်စစ်ဒါဘီကော်ပိုရေးရှင်းကသတင်းထုတ်ပြန်ထားပါတယ်